Yaku video go YouTube မှာကြည့်ရှုနေရဆိုရင် VPN ခံပြီးကြည့်ရှုဖို့နဲ့ subscribe လုပ်ပေးဖို့မြတ်တာရက်ခံပါတယ်။ဦးကျော်မျိုးသူ B.Ed Intercultural communication ယဉ်ကျေးမှုပေါင်းစုံအပြန်လှန်ဆက်သွယ်မှု Pre-reading Number 1. Do you have a friend who is from different ethnic groups or who live abroad? If yes, where is he or she from? မတူညီတဲ့လူမျိုးစုသို့မဟုတ်နိုင်ငံခြားမှာနေထိုင်တဲ့တငယ်ချင်းရှိလားရှိတယ်ဆိုရင်သူသို့မဟုတ်သူမကဘယ်ကလဲ Number 2. How do you communicate with him or her face to face, by email or phone, or by using social media such as Telegram and Messenger? And what language do you use? သူသို့မဟုတ်သူမနဲ့ဘယ်လိုဆက်သွယ်လဲမျက်နှာချင်းဆိုင်လား email သို့မဟုတ်ဖုန်းနဲ့လားဒါမှမဟုတ် Telegram နဲ့ Messenger တို့လိုလူမှုကွန်ရက်တွေကိုအသုံးပြုပြီးတော့လားပြီးတော့ဘယ်ဘာသာစကားကိုအသုံးပြုလဲ Number 3. Do you sometimes feel uncomfortable when you deal with people from different culture? Why? ယဉ်ကျေးမှုမတူညီတဲ့လူတွေနဲ့ဆက်ဆံတဲ့အခါတခါတလေအနေရခက်တာမျိုးခံစားမိလားဘာကြောင့်လဲ Read the passage. The 21st century world has become a more diverse community as a result of rapid changes in the global economy, technology, and transportation. The 21st century world, 21ရာစုကမ္ဘာကြီးက has become ဖြစ်လာသည် a more diverse community ပို၍အမျိုးမျိုးကွဲပြားခြားနားသောလူအတိုင်းဝိုင်းတစ်ခု as a result ရလဒ်ကြောင့်of rapid changes လျင်မြန်သောပြောင်းလဲမှုများကြောင့် in the global economy ကမ္ဘာစီးပွားရေး technology and နည်းပညာနှင့် transportation သယ်ယူပို့ဆောင်ရေးကမ္ဘာစီးပွားရေးနည်းပညာနဲ့သယ်ယူပို့ဆောင်ရေးတွေမှာလျင်မြန်စွာပြောင်းလဲမှုတွေကြောင့်21ရာစုကမ္ဘာကြီးကပုံမကွဲပြားခြားနားတဲ့လူအတိုင်းဝိုင်းတစ်ခုဖြစ်လာတယ် There has been more contact among people who are from different religious, social, ethnic, and educational backgrounds. There has been ရှိသည် more contact ပိုပြီးထိတွေ့ဆက်ဆံမှု among people လူများကြား who are from different မတူညီသည့် religious ဘာသာရေး social လူမှုရေး ethnic and လူမျိုးစုနှင့် educational backgrounds ပညာရေးဆိုင်ရာနောက်ခံဘာသာရေးလူမှုရေးလူမျိုးစုနဲ့ပညာရေးနောက်ခံမတူညီတဲ့လူတွေကြားထိတွေ့ဆက်ဆံမှုတွေပိုပြီးရှိလာတယ် Therefore, intercultural communication plays an important role in diverse cultural contexts. Therefore, ထို့ကြောင့် intercultural communication ယဉ်ကျေးမှုပေါင်းစုံအပြန်လှန်ဆက်သွယ်မှုက plays ပါဝင်သည် an important role အရေးပါသောအခန်းကဏ္ဍတစ်ခု in diverse အမျိုးမျိုးကွဲပြားခြားနားသော cultural context ယဉ်ကျေးမှုဆိုင်ရာအကြောင်းအရာဒါကြောင့်ယဉ်ကျေးမှုပေါင်းစုံအပြန်အလှန်ဆက်သွယ်မှုကအမျိုးမျိုးကွဲပြားခြားနားတဲ့ယဉ်ကျေးမှုဆိုင်ရာအကြောင်းအရာများတွင်အရေးပါတဲ့အခန်းကဏ္ဍတစ်ခုအဖြစ်ပါဝင်တယ် Intercultural communication is a discipline that studies communication across different cultures and social groups, or how cultural affect communication. Intercultural communication ယဉ်ကျေးမှုပေါင်းစုံအပြန်လှန်ဆက်သွယ်မှုက is a discipline ဘာသာရပ်တစ်ခုဖြစ်သည် that study လေ့လာသည့် communication ဆက်သွယ်မှုကို across ဖြတ်သန်း၍ different မတူညီသော cultures and ယဉ်ကျေးမှုများနှင့် social groups လူမှုရေးအုပ်စုများ or သို့မဟုတ် how မည်ကဲ့သို့ culture ယဉ်ကျေးမှုက affect တက်ရောက်သည့် communication ပြောဆိုဆက်သွယ်မှုကိုယဉ်ကျေးမှုပေါင်းစုံအပြန်အလှန်ဆက်သွယ်မှုဆိုတာမတူညီတဲ့ယဉ်ကျေးမှုနဲ့လူမှုရေးအုပ်စုတွေကြားဆက်သွယ်မှုသို့မဟုတ်ယဉ်ကျေးမှုကပြောဆိုဆက်ဆံမှုကိုဘယ်လိုတက်ရောက်တယ်ဆိုတာကိုလေ့လာတဲ့ဘာသာရပ်တစ်ခုဖြစ်တယ် When we deal with people from different cultures, intercultural conflicts and misunderstandings may arise from differences in cultural values and traditional practices. When တော့အခါ we deal with ကျွန်ုပ်တို့ကဆက်ဆံသည့် people လူများ from different culturesမတူညီသောယဉ်ကျေးမှုများမှာ intercultural conflicts and ယဉ်ကျေးမှုဆိုင်ရာပဋိပက္ခများနှင့် misunderstanding
နားလည်မှုလွဲခြင်းများ may arise ပေါ်ပေါက်နိုင်သည် from differences ကွဲပြားမှုများမှာ in cultural values and ယဉ်ကျေးမှုဆိုင်ရာတမိုးထားမှုများနှင့် traditional practices ရိုးရာနှင့်ဆိုင်သောဓလေ့များယဉ်ကျေးမှုမတူညီတဲ့လူတွေနဲ့ဆက်ဆံတဲ့အခါယဉ်ကျေးမှုဆိုင်ရာတမိုးထားမှုနဲ့ရိုးရာဓလေ့ကွဲပြားမှုတွေမှယဉ်ကျေးမှုဆိုင်ရာပရိပက္ခတွေနဲ့နားလည်မှုလွဲခြင်းတွေပေါ်ပေါက်လာနိုင်တယ် Study the following blog posts to see how different cultural backgrounds lead to certain conflicts and misunderstandings that affect communication. Study လေ့လာပါ the following အောက်တွင်ပေးထားသော blog post တွေကို to see သိရန် how ဘယ်လို different cultural backgrounds မတူညီသောယဉ်ကျေးမှုဆိုင်ရာနောက်ခံအကြောင်းအရာတွေက lead to ဖြစ်စေနိုင်သည် certain တချို့သော conflicts and misunderstandings ပရိပက္ခတွေနဲ့အထင်လွဲခြင်းတွေကို that affect တက်ရောက်သည့် communication ပေါင်းသင်းဆက်ဆံရေးကိုယဉ်ကျေးမှုနောက်ခံအကြောင်းအရာမတူညီမှုတွေကပြောဆိုဆက်ဆံမှုကိုတက်ရောက်တဲ့ပရိပက္ခနဲ့အနားလည်မှုလွဲခြင်းတွေတချို့ကိုဖြစ်စေနိုင်တယ်ဆိုတာကိုသိနိုင်စေရန်အောက်မှာပေးထားတဲ့ blog post တွေကိုလေ့လာကြည့်ပါ blog post 1 blog post 1 Under the Japan Exchange and Teaching (JED) program, Megan, an Australian teacher, was excited to have challenging experiences in Japan. Under outdoing the Japan Exchange and Japan ဘာသာစကားဖလှယ်ခြင်းနှင့် Teaching JED program စာသင်ကြားခြင်း JED အစီအစဉ် Megan an Australian teacher Australia လူမျိုးဆရာမ Megan က was excited စိတ်လှုပ်ရှားသည် to have ရရှိရန် challenging experiences စိန်ခေါ်မှုရှိသောအတွေ့အကြုံများကို in Japan ဂျပန်နိုင်ငံတွင်ဂျပန်ဘာသာဖလှယ်ခြင်းနှင့်စာသင်ကြားခြင်းအစီအစဉ်အောက်မှာ Australia လူမျိုးဆရာမတဦးဖြစ်တဲ့ Megan ကဂျပန်နိုင်ငံမှာစိန်ခေါ်မှုရှိတဲ့အတွေ့အကြုံတွေကိုရရှိဖို့အတွက်စိတ်လှုပ်ရှားနေခဲ့တယ်After delivering her first lecture, she asked her Japanese colleague for some suggestions on her lecture. After delivering Pochabina, her first lecture, Tumai Paramazo Tingansa Puchachako, she asked Tumaga Megedi, her Japanese colleague. Tumaye Japan Lumio Lopo Gain Padrigo for some suggestion, agenda to adwa on her lecture, Tumai Puchachadri Abo. ပထမဆုံးသင်ခန်းစာကိုပို့ချပြီးနောက်သူမကဂျပန်လူမျိုးလုပ်ဖော်ကိုင်ဖက်တွေကိုသူ့ရဲ့ပို့ချချက်အပေါ်အကြံတချို့ပေးရန်မေးမြန်းခဲ့တယ် Did it work? Did the activities go well? Did it work? အဆင်ပြေရဲ့လား Did the activities go well? လှုပ်ဆောင်ချက်ကောင်းရဲ့လား She didn't receive any negative comments. No one said no to her directly. She didn't receive သူမကမရရှိခဲ့ any negative comments မညီသည့်မကောင်းသည့်မှတ်ချက်များကို no one said ညီသူကမပြော no ဟု to her directly သူမကိုတိုက်ရိုက်ညီသည့်မကောင်းတဲ့မှတ်ချက်ကိုမှသူမမရရှိခဲ့တယ်လို့ညီသူကမှလည်းသူမအားမကောင်းဘူးဟုတိုက်ရိုက်မပြောခဲ့ပြီ Now she has been in Japan for 2 months and she hasn't heard the word ie no Now ယခုအခါ she has been သူမကရောက်ရှိသည် in Japan ဂျပန်နိုင်ငံတွင်for 2 months နှစ်လတိုင်အောင် and she hasn't heard သူမမကြားရှိခဲ့ the word no ဆိုတဲ့စကားလုံးကိုယခုအခါသူမကဂျပန်နိုင်ငံမှာရောက်ရှိနေတာနှစ်လရှိပြီဖြစ်ပြီး no ဆိုတဲ့စကားလုံးကိုမကြားရသေးပြီ What an exciting experience for her သူမအတွက်ဘလောက်တောင်စိတ်လှုပ်ရှားဖို့ကောင်းတဲ့အတွေ့အကြုံလဲAs can be seen in blog post 1, Japanese people feel that saying no directly will embarrass others and even make them lose face. As a die can be seenမြင်နိုင်သည် in blog post 1 တွင် Japanese people Japan လူမျိုးတွေက feel ခံစားသည် that low saying no directly no ဟုတိုက်ရိုက်ပြောခြင်းက will embarrass others တခြားလူတွေကိုအချက်ရစေသည် or even သို့မဟုတ်တောင်မှ made them lost face မျက်နှာပြက်စေသည် blog post 1မှာမြင်ရတဲ့အတိုင်းဂျပန်လူမျိုးတွေဟာ no ဆိုပြီးထားရိုက်ပြောဆိုခြင်းကတခြားသူတွေကိုအဆက်ရစေတယ်ဒါမှမဟုတ်မျက်နှာတောင်ပြတ်သွားစေနိုင်တယ်လို့ခန်းစားမိကြတယ် They usually use many other subtle expressions such as maybe perhaps instead of saying no They usually use သူတို့ကအများသောအားဖြင့်အ
သုံးပြုတယ် many other တခြားသော subtle expressions တိမ်မွေ့သောအသုံးနှုန်းတွေကို such as ကဲ့သို့သော maybe ဖြစ်နိုင်တာပေါ့ perhaps ဖြစ်ကောင်းဖြစ်နိုင်တယ် instead of အစား saying no ဟုပြောမဲ့အစားသူတို့က no လို့ပြောမဲ့အစားဖြစ်နိုင်တာပေါ့ဖြစ်ကောင်းဖြစ်နိုင်တယ်စတဲ့တိမ်မွေ့တဲ့အသုံးနှုန်းတွေကိုများသောအားဖြင့်အသုံးပြုကြတယ် For Megan she is ready to welcome any useful suggestion even if they have her feelings For Megan အတွက် she is ready သူမကအစဉ်သင့်ဖြစ်သည် to welcome လက်ခံကြိုဆိုရန် any useful suggestionညီသည့်အသုံးဝင်သောအကြံပြုချက်ကိုမဆို even if လျင်တောင်မှ they hurt her feelings သူမ၏စိတ်ခံစားချက်များကိုထိခိုက်စေသည် Megan အဖို့သူမရဲ့စိတ်ခံစားချက်တွေကိုထိခိုက်ရင်တောင်မှအသုံးဝင်တဲ့ညီသည့်အကြံပြုချက်ကိုမဆိုလက်ခံဖို့အတွက်အဆင်သင့်ဖြစ်နေတယ် blog post to blog post နဲ့ Jose was a newly arrived Brazilian international student on campus Jose ကဖြစ်သည် a newly arrived အသစ်ရောက်ရှိသော Brazilian international student ဘရာဇီးလူမျိုးနိုင်ငံတကာကျောင်းသား on campus ကျောင်းဝင်းထဲကို Jose ကကျောင်းဝင်းထဲကိုအသစ်ရောက်ရှိလာတဲ့ဘရာဇီးလူမျိုးနိုင်ငံတကာကျောင်းသားတစ်ဦးဖြစ်တယ် After a few weeks in the USA Amber a classmate asked him After being out a few weeks ရသတပတ်အနေငယ် in the USA American တွင် Amber a classmate အတန်းဖော် Amber က ask him သူ့ကိုမေးသည် American တွင်ရသတပတ်အနေငယ်ကြာပြီးနောက်အတန်းဖော် Amber ကသူ့ကိုမေးတယ် Jose what's your plans for this weekend lesson out Jose ဒီတပတ်ပိတ်ရက်မှာဘာအစီအစဉ်တွေရှိလဲအပြင်ထွက်လေရအောင်လी Jose was surprised at her request to go out and that he was hesitant to respond to it Jose was surprised at Jose ကအံ့ဩသည် her request သူမရဲ့တောင်းဆိုချက်ကို to go out အပြင်ထွက်လေရန် and that ထို့ကြောင့် he was hesitant သူကတုံ့ဆိုင်သည် to respond to it ၎င်းကိုတုံ့ပြန်ရန် Jose ကအပြင်ထွက်လေဖို့သူမရဲ့ကန့်လန့်ချက်ကိုအံ့ဩသွားပြီးတုံ့ပြန်ဖို့တုံ့ဆိုင်နေခဲ့တယ် In the meanwhile Amber felt awkward In the meanwhile ထို့အချိန်တော်တွင် Amber felt awkward Amber ကအနေရခတ်သွားသည်ထို့ချိန်မှာ Amber ကအနေခတ်သွားခဲ့တယ် She made an excuse and left She made an excuse သူမကစင်ကြေပေးပြီး and left ပြီးတော့ထွက်သွားသည်သူမကစင်ကြေပေးကထွက်သွားခဲ့တယ် Jose realized that he had annoyed her Jose realized Jose ကနားလေလိုက်သည် that လို့ he had annoyed her သူကသူမကိုစိတ်နှောက်ယှက်ဖြစ်စေလိုက်သည်သူကသူမအားစိတ်နှောက်ယှက်ဖြစ်စေပြီလို့ Jose ကနားလေလိုက်တယ် For Jose in his homeland Brazil it is unusual for a woman to start asking for a date For Jose အတွက် in his homeland Brazil သူ၏ဇာတိမြေဘရာဇီးတွင် it is unusual ပုံမှန်မဟုတ် for a woman အမျိုးသမီးတစ်ဦးအတွက် to start စတင်ရန် asking for a date ချိန်တွေ့ရန်တောင်းဆိုခြင်း Jose ဖို့သူ့ဇာတိဘရာဇီးမှာအမျိုးသမီးဘက်ကစတွင်ချိန်တွေ့ရန်တောင်းဆိုတာကပုံမှန်မဟုတ်ပေ Not knowing the fact that it is the man who initiates a dating request in Brazil Amber asks for a date first Not knowing မသိတော့ကြောင့် the fact အချက်ကို that လို့ it is the man အမျိုးသားဖြစ်သည် who initiates ၎င်းကစတင်သည့် a dating request ချိန်တွေ့ရန်တောင်းဆိုမှုကို in Brazil ဘရာဇီးတွင် Amber asked for Amber ကတောင်းဆိုခဲ့သည် a date ချိန်တွေ့ဖို့ first ဦးစွာဘရာဇီးတွင်ချိန်တွေ့ရန်တောင်းဆိုမှုကိုအမျိုးသားဘက်ကစတင်နေဆိုတာကိုမသိတဲ့အတွက် Amber ကချိန်တွေ့ဖို့ဦးစွာတောင်းဆိုခဲ့တာဖြစ်တယ် In her community, it is just a casual invitation to have a friendly chat, just to have pure fun and get to know each other more. In her community, သူမရဲ့အတိုင်းဝိုင်းတွင် it is ဖြစ်သည် just ညသာ a casual invitation တာမန်ဖိတ်ခေါ်မှုတစ်ခု to have a friendly chat ဖော်ဖော်ရွေ့ရွေ့စကားပြောဆိုရန် just to have pure fun အစစ်အမှန်ပျော်ရွှင်မှုကိုရစေရန် and ပြီးတော့ get to know သိရှိစေရန် each other more တယောက်ကိုတယောက်ပိုမို၍သူမရဲ့အဖွဲ့အစည်းတွင်အခုလိုမျိုးချိန်ဆိုရတာကအစစ်အမှန်ပျော်ရွှင်မှုကိုရရှိဖို့နဲ့တယောက်ကိုတယောက်ပိုသိရှိရန်ဖော်ရွေစွာပြောဆိုဖို့တာမန်ဖိတ်ခေါ်မှုတစ်ခုသာဖြစ်ပါတယ် Blog post 3 Blog post 3
James and his Italian friends were watching the college football match between the University of Oklahoma, OU, and the University of Texas at Austin. James and his Italian friends, Jamesနဲ့သူ၏အီတလီလူမျိုးတငယ်ချင်းတို့က were watching ကြည့်နေခဲ့သည် the college football match ကောလိပ်ဘောလုံးပြိုင်ပွဲကို between ကြားတွင် the University of Oklahoma OU and Oklahoma တက္ကသိုလ် OU နှင့် the University of Texas တက္ကသိုလ် at Austin တွင် James နဲ့သူ့အီတလီတငယ်ချင်းတို့က Texas တက္ကသိုလ်နဲ့ Oklahoma တက္ကသိုလ် OU တို့ကြားကောလိပ်ဘောလုံးပြိုင်ပွဲတစ်ခုကိုကြည့်နေခဲ့တယ် During the match, the OU fan held up their index finger, which means we are number 1. During the match, ပြိုင်ပွဲအတွင်း the OU fans, OU ပရိသတ်များက held up ထောင်ပြသည် their index finger, ၎င်းတို့ရဲ့လက်ညှိုးကို which mean ၎င်းကဆိုလိုသည် we are number 1 ငါတို့ကနံပါတ်1ဖြစ်သည်ပွဲစဉ်အတွင်း OU ပရိသတ်တွေကငါတို့ကနံပါတ်1ဖြစ်တယ်လို့ဆိုလိုတဲ့အနေနဲ့၎င်းတို့ရဲ့လက်ညှိုးတွေကိုထောင်ပြတယ် The Texas fans held up the index fingers and the little finger, which mean hook them horns, referring to the mascot, the longhorn. The Texas fans, Texas ပရိသတ်တွေက held up ထောင်ပြသည် the index finger and the little finger လက်ညှိုးနဲ့လက်သန်းကို which mean ၎င်းကအဓိပ္ပာယ်ရသည် hook them horns, referring to ရည်ညွှန်းလျက် their mascot ၎င်းတို့၏လက်ကောင် the longhorn ဦးချိုရှေကျွဲနွား Texas ပရိသတ်တွေကလက်ညှိုးနဲ့လက်သန်းကိုထောင်ပြတယ်၎င်းကသူတို့ရဲ့လက်ကောင်ဦးချိုရှေကျွဲနွားတွေကိုရည်ညွှန်းပြီး hook horns လို့အဓိပ္ပာယ်ရတယ် Hook horns can be broadly interpreted as defeat them. Hook horns can be broadly interpreted as ရေဘူးရအဖြစ်အဓိပ္ပာယ်ကောင်းနိုင်သည် defeat them ၎င်းတို့ကိုအနိုင်ယူလိုက်ပါ Hook horns ကိုရေဘူးရအဖြစ်သူတို့ကိုအနိုင်ယူလိုက်ဆိုပြီးအဓိပ္ပာယ်ကောင်းနိုင်တယ် To an Italian, those capture means very different. To an Italian Italian အတယောက်အနေနဲ့ those capture ၎င်းခြေဟန်လက်ဟန်တွေက means အဓိပ္ပာယ်ရသည် very different အလွန်ကွဲပြားစွာအီတလီလူမျိုးတယောက်အနေနဲ့ထိုလက်ဟန်ခြေဟန်တွေကအလွန်ကွဲပြားတဲ့အဓိပ္ပာယ်ရတယ် The first one, holding up the index finger, is an offensive manner, and the second one, holding up the index finger and the little finger, is one of the worst insults for an Italian man. The first one, ပထမတစ်ခု holding up ထောင်ပြခြင်း the index finger လက်ညှိုးကို is ဖြစ်သည် an offensive manner စော်ကားသောအပြုအမူတစ်ခု and ပြီးတော့ the second one ဒုတိယတစ်ခု holding up ထောင်ပြခြင်း the index finger and the little finger လက်ညှိုးနဲ့လက်သန်းကို is ဖြစ်သည် one တစ်ခု of the worst insult အဆိုးဝါးဆုံးစော်ကားမှုများ၏ for an Italian man Italian လူမျိုးတစ်ယောက်အတွက်ပထမတစ်ခုဖြစ်တဲ့လက်ညှိုးကိုထောင်ပြခြင်းကစော်ကားတဲ့အပြုအမူတစ်ခုဖြစ်ပြီးဒုတိယတစ်ခုဖြစ်တဲ့လက်ညှိုးနဲ့လက်သန်းကိုထောင်ပြခြင်းကအီတလီလူမျိုးတယောက်အတွက်အဆိုးဝါးဆုံးစော်ကားမှုတွေထဲကတစ်ခုဖြစ်တယ် It can be seen in blog post 3 that people from different cultural backgrounds communicate their thoughts and emotion differently by means of non-verbal communication, such as facial expressions and gesture. It can be seen မြင်တွေ့နိုင်သည် in blog post 3 မှာ that people လူများက from different cultural background မတူညီသောယဉ်ကျေးမှုနောက်ခံများမှာ communicate ဆက်သွယ်သည် their thoughts and emotion ၎င်းတို့ရဲ့အတွေးနဲ့စိတ်ခံစားချက်တွေကို differently ကွဲပြားခြားနားစွာ by means of non-verbal communication စကားလုံးမဲ့ဆက်သွယ်မှု such as ကဲ့သို့ facial expressions မျက်နှာအမူအရာ and gesture လက်ဟန်ခြေဟန်များယဉ်ကျေးမှုနောက်ခံမတူညီတဲ့လူတွေကမျက်နှာအမူအရာနဲ့လက်ဟန်ခြေဟန်တွေလိုစကားလုံးမဲ့ဆက်သွယ်ခြင်းဖြင့်သူတို့ရဲ့အတွေးနဲ့စိတ်ခံစားချက်တွေကိုကွဲပြားခြားနားစွာဆက်သွယ်ကြတယ်ဆိုတာ blog post 3မှာတွေ့မြင်နိုင်တယ် Gesture can be different from one cultural to another. Gesture
လက်ဟန်ချီဟန်တွေက can be different ကွဲပြားနိုင်သည် from one culture to another ယဉ်ကျေးမှုတစ်ခုမှတစ်ခုလက်ဟန်ချီဟန်တွေကယဉ်ကျေးမှုတစ်ခုနဲ့တစ်ခုကွဲပြားနိုင်တယ် This means that a culture which is acceptable in one culture might not be tolerated in another This means that ဆိုလိုသည် as culture လက်ဟန်အမူအရာတစ်ခု which is acceptable လက်ခံသည် in one culture ယဉ်ကျေးမှုတစ်ခုတွင် might not be tolerated သီးမခံနိုင် in another နောက်တစ်ခုတွင်ဆိုလိုတာကယဉ်ကျေးမှုတစ်ခုမှာလက်ခံတဲ့လက်ဟန်အမူအရာတစ်ခုကိုနောက်ယဉ်ကျေးမှုတစ်ခုမှာသီးခံနိုင်မှာမဟုတ်ပေ blog post for blog post Lee You-mi a Korean students came to Myanmar under the KOICA overseas volunteer program became friends with Tu Za-ang a teenage girl Lee You-mi a Korean students Korea လူမျိုးကျောင်းသူတဦး came to Myanmar မြန်မာနိုင်ငံသို့ရောက်ရှိလာခဲ့သည် under the KOICA overseas volunteer program Quaker ပင်လယ်ရချာစေတနာဝန်ထမ်းအစီအစဉ်အောက်တွင် and became ပြီးတော့ဖြစ်လာသည် friends တငယ်ချင်းများ with သူစားအောင်နှင့် a teenage girl ဆယ်ကျော်သက်မိန်းကလေးတစ်ယောက်ကိုရီးယားလူမျိုးကျောင်းသူတစ်ယောက်ဖြစ်တဲ့လီယူမီက Quaker ပင်လယ်ရချာစေတနာဝန်ထမ်းအစီအစဉ်ဖြင့်မြန်မာနိုင်ငံသို့ရောက်ရှိလာခဲ့ပြီးဆယ်ကျော်သက်မိန်းကလေးသူစားအောင်နဲ့တငယ်ချင်းတွေဖြစ်လာခဲ့တယ် Neither of them could speak the other language. Neither of them could speak. သူတို့နှစ်ဦးစလုံးကမပြောတတ် the other's language တခြားတစ်ယောက်ဤဘာသာစကားကိုသူတို့နှစ်ယောက်စလုံးကတဦးရဲ့ဘာသာစကားကိုတဦးမပြောတတ်ကြပြီ However, communication was going well as they could communicate with each other in English. However, သို့တော်လည်း communication ဆက်ဆံရေးက was going well အဆင်ပြေသည် as တော့ကြောင့် they could communicate သူတို့ကဆက်သွယ်သည် with each other တဦးနဲ့တဦး in English အင်္ဂလိပ်လိုဒါပေမဲ့တဦးနဲ့တဦးအင်္ဂလိပ်လိုပြောဆိုတာကြောင့်ဆက်သွယ်ရေးကအဆင်ပြေကြတယ်Tuza addressed Liu-mi as Liu and the later called Tuza Ang. Tuza က address Liu-mi as Liu-mi ကိုခေါ်သည် Liu and the later ပြီးတော့ဒုတိယတစ်ယောက်က call Tuza Ang ကိုခေါ်သည် အောင်ဟုသူစာက Liu-mi ကို Liu လို့ခေါ်ပြီး Liu ကသူစာအောင်ကိုအောင်လို့ခေါ်တယ် A few weeks later, the Korean girl said, I feel a bit uncomfortable when you call me Lee. A few weeks later, ရတဲ့ပတ်အနေငယ်ကြပြီနော် The Korean girl said, Korea သူလေးကပြောသည် I feel a bit uncomfortable. ကျွန်တော်အနေငယ်နေရခက်သည် when တော့အခါ you call me Lee. သင်ကကျွန်တော်ကို Lee ဟုခေါ်သည်ရတတပတ်အနေငယ်ကြပြီနော်ကိုရီးယားသူလေးကမင်းငါကိုလီလို့ခေါ်တဲ့အခါငါအနေငယ်အနေရခတ်တယ်လို့ပြောတယ် That's my family name ဒါကငါမိသားစုနာမည်လေး Please call me Yumi ကျေးဇူးပြုပြီး Yumi လို့ခေါ်ပါလား As a Myanmar girl who is learning English as a foreign language she thought that her family name might be the last name As a Myanmar girl မြန်မာမိန်းကလေးတစ်ယောက်အနေနဲ့ who is learning သင်ယူနေသည့်English စကားကို as a foreign language နိုင်ငံခြားဘာသာစကားအနေနဲ့ she thought that သူမကထင်ခဲ့သည် her family name သူမ၏မိသားစုနာမည်က might be ဖြစ်နိုင်သည် the last name နောက်ဆုံးနာမည်အင်္ဂလိပ်ဘာသာစကားကိုနိုင်ငံခြားဘာသာစကားတစ်ခုအဖြစ်သင်ယူနေတဲ့မြန်မာမိန်းကလေးတစ်ယောက်အနေနဲ့ Liu-mi ရဲ့မိသားစုနာမည်ကနောက်ဆုံးနာမည်ဖြစ်လိမ့်မယ်လို့သူစာအောင်ကထင်ခဲ့တယ်And the Korean girl also thought, as in her own culture, the family name of her Myanmar friends is Tuza. And Piro, the Korean girl, Korea Duliga, also thought Lebe Tingedi as Gedo in her own culture. Tumaye Kubayinji Mudri, the family name Midazu Name of her Myanmar friends, Tumaye Myamadangejin is Tuza ဖြစ်သည်ပြီးတော့သူမရဲ့ကိုယ်ပိုင်ယဉ်ကျေးမှုမှာကဲ့သို့သူ့မြန်မာတငယ်ချင်းရဲ့မိသားစုနာမည်က Tuza ဖြစ်လိမ့်မယ်လို့ကိုရီးယားသူလေးကလည်းထင်ခဲ့တယ် Each of them realized that their guesses were wrong and then became comfortable and happy with the name they wanted to be called. Each of them သူတို့တယောက်ချင်းစီက realize နားလေသဘောကောက်ခဲ့သည် that လို့their guesses were wrong
သူတို့ရဲ့ခံမှန်းချက်များကမှားသည် and then be now became comfortable and happy တတောင့်တတာဖြစ်ပြီးပျော်ရွှင်လာသည် with the name နာမည်နှင့် they wanted to be called သူတို့ကိုခေါ်စေခြင်းသောသူတို့ရဲ့ခံမှန်းမှုတွေမှားသွားကြောင်းတဦးချင်းစီကနားလည်ခဲ့ကြပြီးသူတို့ကိုခေါ်စေခြင်းနဲ့နာမည်နဲ့အတူတတောင့်တတာဖြစ်ပြီးပျော်ရွှင်လာကြတယ် In blog post 4 the two friends from different lands made wrong guesses about how a person should be addressed as they did not realize that each culture have its own naming system. In blog post 4, blog post 4 မှာ the two friends တငယ်ချင်းနှစ်ယောက် from different lands မတူညီသောနိုင်ငံများမှ make လုပ်သည် wrong guesses မှားယွင်းသောခံမှန်းချက်များ about နှင့်ပတ်သက်၍ how ဘယ်လို a person လူတစ်ယောက်ကို should be addressed ခေါ်သင့်သည် as သောကြောင့် they did not realize သူတို့ကနားမလဲ that though each culture has ယဉ်ကျေးမှုတစ်ခုစီမှာရှိသည် its own naming system ၎င်းတို့၏ကိုယ်ပိုင်အမည်ပေးစနစ်blog post 4 ၌ယဉ်ကျေးမှုတစ်ခုစီတွင်ကိုယ်ပိုင်နာမည်ပေးစနစ်ရှိတယ်ဆိုတာကိုနားမလည်ကြတဲ့အတွက်မတူညီတဲ့နိုင်ငံတွေမှာတငယ်ချင်းနှစ်ဦးကလူတဦးကိုဘယ်လိုခေါ်သင့်လဲဆိုတာနဲ့ပတ်သက်ပြီးမှားယွင်းတဲ့ခံမှန်းချက်တွေကိုပြုလုပ်ခဲ့ကြတယ်။ All these blog posts show that people from different cultures communicate messages and perceive the world around them differently. All these blog posts blog post အားလုံးက show that ပြသသည် people လူတွေ from different cultures ကွဲပြားသောယဉ်ကျေးမှုများမှ communicate ဆက်သွယ်သည် messages သတင်းစကားတွေကို and perceive ပြီးတော့မြင်သည် the world around them သူတို့ပတ်ပတ်လည်ရှိကမ္ဘာကြီးကို differently ကွဲပြားစွာကွဲပြားတဲ့ယဉ်ကျေးမှုတွေမှလူတွေကသူတို့ပတ်ပတ်လည်ရှိကမ္ဘာကြီးကိုကွဲပြားစွာမြင်ကြပြီးသတင်းစကားတွေကိုဆက်သွယ်တတ်ကြတယ်လို့ blog post တွင်အားလုံးကပြသနေတယ် Intercultural communication involves not only an interaction between people from different countries, but also communication between subgroups or ethnic groups within the same country. Intercultural communication ယဉ်ကျေးမှုပေါင်းစုံအပြန်အလှန်ဆက်သွယ်မှုက involves ပါဝင်သည်not only ဒါမက an interaction အပြန်အလှန်ဆက်သွယ်မှု between people လူများအကြား from different country မတူညီသောနိုင်ငံများမှ but also လည်းပဲ communication ဆက်သွယ်မှု between အကြား၌ subgroups လူမျိုးစုငယ်တွေနဲ့ or သို့မဟုတ် ethnic groups လူမျိုးစု within the same country နိုင်ငံတစ်ခုအတွင်းရှိယဉ်ကျေးမှုပေါင်းစုံအပြန်အလှန်ဆက်သွယ်မှုကမတူညီတဲ့နိုင်ငံတွေကလူတွေကြားအပြန်အလှန်ဆက်သွယ်မှုသားမကနိုင်ငံတစ်ခုတည်းအတွင်းရှိလူမျိုးစုတွေနဲ့လူမျိုးစုငယ်တွေကြားဆက်သွယ်မှုတွေလည်းပဲပါဝင်နေ There are also differences in various aspects of cultural value, belief, rituals, norms, language, and symbol. There are ရှိသည် also လည်းပဲ differences ကွဲပြားမှုများ in various aspects of culturalယဉ်ကျေးမှုကဏ္ဍမျိုးစုံတွင် values တန်ဖိုးထားမှုများ belief ယုံကြည်မှုများ ritual ရိုးရာဓလေ့များ norms စံသတ်မှတ်ချက်များ language and ဘာသာစကားနှင့် symbol သင်္ကေတများတန်ဖိုးထားမှုတွေယုံကြည်မှုတွေရိုးရာဓလေ့တွေစံသတ်မှတ်ချက်တွေဘာသာစကားနဲ့သင်္ကေတတွေစတဲ့ယဉ်ကျေးမှုကဏ္ဍမျိုးစုံတွင်လည်းကွဲပြားမှုတွေရှိသေးတယ် Intercultural conflicts and misunderstandings may occur as a result of these differences. Intercultural conflicts and misunderstandings ယဉ်ကျေးမှုဆိုင်ရာပဋိပက္ခများနဲ့နားလည်မှုလွဲခြင်းများ may occur ဖြစ်ပေါ်လာသည် as a result of ကြောင့်These differences ထိုကွဲပြားမှုများထိုကွဲပြားမှုတွေကြောင့်ယဉ်ကျေးမှုဆိုင်ရာပဋိပက္ခတွေနဲ့နားလည်မှုလွဲခြင်းတွေဖြစ်လာစေတယ် To avert foxpads or social blunder in any international communication, intercultural awareness should be raised. To avert ရှောင်လွှဲရန် foxpads အနေထိုင်ပြောဆိုမတတ်ခြင်း or သို့မဟုတ် social blunder လူမှုရေးဆိုင်ရာမမှားသင့်သည့်အမှားတွေကို in any international communication မည်သည့်နိုင်ငံတကာဆက်ဆံရေးတွင်မဆို intercultural awareness ယဉ်ကျေးမှုဆိုင်ရာအသိဉာဏ်ကို should be raised မြင့်တင်ပေးသင့်သည်
မိသည့်နိုင်ငံတကာဆက်ဆံရေးတွေမဆိုလူမှုရေးဆိုင်ရာအမှားတွေသို့မဟုတ်အနေအထိုင်အပြောဆိုမတတ်ခြင်းတွေကိုရှောင်လွှဲဖို့ယဉ်ကျေးမှုဆိုင်ရာအသည့်အမြင်ကိုမြင့်တင်ပေးသင့်တယ် This should certainly reduce social conflicts when two or more people of different nationalities or ethnic groups come into contact This should certainly reduce ဤသို့လှုပ်ဆောင်ခြင်းကဧကံမှုချလျှော့ချပေးနိုင်သည် social conflicts လူမှုရေးဆိုင်ရာပဋိပက္ခတွေကို one သောအခါ two or more people နှစ်ဦးသို့မဟုတ်နှစ်ဦးထပ်ပိုသည့်လူများ of different nationalities မတူညီသောလူမျိုးများ or သို့မဟုတ် ethnic groups လူမျိုးစုများ come into contact တွေ့ဆုံဆက်ဆံသည်ဤသို့လှုပ်ဆောင်ခြင်းကမတူညီတဲ့လူမျိုးစုဒါမှမဟုတ်မတူညီတဲ့လူမျိုးနှစ်ဦးသို့မဟုတ်နှစ်ဦးထပ်ပိုပြီးထိတွေ့ဆက်ဆံလာတဲ့အခါလူမှုရေးဆိုင်ရာပဋိပက္ခတွေကိုကျင်းသေးလျှော့ချပေးနိုင်လိမ့်မည်